ယခုတင်ဆက်သောအတန်ထွက်ပုံမြင်ရုပ်ပြများ audio book များသည် quality publishing house စုပြည့်စုံလုံးစားပေးဒီတက်ရငုံ publication တို့၏မူပိုင်သာဖြစ်ပါသည်မင်္ဂလာပါမောင်မြမာလေးတို့၏မမရောပုံမြင်တင်ဆက်သူမစုပြည့်စုံတို့မှဖြစ်ပါရဲ့မမဒီနေ့ဖတ်ပြမယ့်ပုံမြင်လေးကတော့စုပြည့်စုံလုံးစားပေးရနေထုတ်ဝေထားရဲ့ပထမမင်းသားလို့ခေါ်ရဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှိခါကသူဝနာပူမီပြည့်ရှင်ပြင်းမင်းကြီးမှာတားရော်သုံးမှရှိလျက်တားရော်ကြီးကတိုင်းပြည်အုပ်ချုပ်ရေးပညာကိုအထူးတက်ကြွသောကြောင့်ဘုရင်ကြီးကဥပရာဇာနေရာပေးပြီးသူကိုယ်စားတိုင်းပြည်အုပ်ချုပ်ရေးဆိုင်ရာကိုလွှဲပေးထားတဲ့တားရော်အလကစီးစီးရာကိုကျန်းကျွေစွာတက်မြောက်တဲ့အတွက်စစ်သူကြီးစစ်တေနာပတိရာသူပေးပြီးထမ်းရွက်စေရဲ့အငယ်ဆုံးသားတော်ကတော့ရှင်းအောင်စာပေရီကိုလ ీల လာမှာပြုံမွေးရမို့ဒီသားငယ်အတွက်ဘရင်ကြီးကစိတ်ပူမိရှာရဲ့တနေ့သားတော်ငယ်ဟာရှင်းအောင်စာပေရီမှာရွှေဟင်းသာငတ်တို့ပျော်ဆန်ရာကျွန်းကလေးတစ်ကျွန်းရှိတယ်လို့သိရရဲ့အဲ့ဒီဟင်းသာငတ်များဟာဗဒမားရတနာများကိုကျွန်းပေါ်တို့ယူဆောင်လာတယ်လို့အဆိုရှိလေရဲ့ဒါကြောင့်ဗဒမားယတနာတွေကိုရှာဖွေပြစီလို့ဖခင်မြင့်ကြီးတန်းခွင့်တောင်းလေရာဖခင်မြင့်ကြီးကတားငယ်အစွမ်းစားကိုတည်လို၍ခွင့်ပြုလိုက်လေရဲ့အဲ့မှာတားငယ်မင်းသားလေးနဲ့နောက်လိုက်နောက်ပါများဟာတမုံဘောတို့ကြာမုံများထဲထားသည့်တောင်းများကိုတင်ကာကျိုးရှိရာပင်လေထဲ၌ရွက်တမုံနှင့်ခင်းဝင်ခဲ့ကြရဲ့ရက်အတန်ငင်ကြတော့ရှင်းအောင်စပီးတဲ့မှာပါရဲ့ကျွန်းငယ်စီတို့ရောက်ရှိပြီးဟင်းသာငတ်များညအခါနားခိုတဲ့တစ်ပင်အောင်မှာယူဆောင်လာတဲ့ပြာမုတ်ကိုအချွေရများနဲ့အမြန်ခင်းလိုက်ကြရဲ့တမောကိုလည်းငတ်များမမြင်အောင်ရွှေ့ပြောင်းထားလိုက်ကြရဲ့မုတ်ချုပ်ခံပြီးတော့ဟင်းသာငတ်ကလေးတွေဟာအတန်တက်ဖို့ကျွန်းကလေးရှိတစ်ပင်ကြီးစီပြန်တန်းလာကြရဲ့ပထမများတွေကိုလည်းရှင်းအောင်စပီးတဲ့အတိုင်းတစ်ကောင်တစ်လုံးစီခြီလာကြရဲ့ညမိုးချုပ်တော့ဟင်းသာငတ်တွေဟာဗဒမားလုံးတွေငုံမိအိပ်ပျော်နေချိန်မင်းသားနဲ့အချင်ရံတွေဟာတင်မောဘော်ကဆင်းပြီးမောင်းကြီးကိုမယက်မနာထုပြီးဆူညံသွားအောင်လှုပ်လိုက်ကြရဲ့ဒုံဒုံဒုံအဲ့မှာဟင်းသာငတ်ကလေးတွေဟာလက်ဖြန့်ကုန်ပြီးငုံထားတဲ့ဗဒမားလုံးတွေကိုလွတ်ချကဟိုပြန်ဒီပြန်ဖြစ်ကုန်ကြရဲ့မနက်လေးနဲ့အခါမင်းသားနဲ့အချင်ရံတွေဟာဟင်းသာတွေအိတ်တန်းတက်ခဲ့တော့တပင်ကြီးအောက်ကဖြန့်ခင်းထားတဲ့ပြားတွေကိုတောင်းများတဲ့တင်းကျုံထဲကြပြီးတင်းမောပေါ်တင်း၍ပြန်ခဲ့ကြရဲ့နန်းတော်အတွင်ပြန်ရောက်တဲ့အခါစကားနှစ်တိုက်ထုတ်လိုက်တဲ့အခါအယောင်တလက်လက်တောက်ပနေရဲ့ဗဒမားတွေတွေ့ကြရတာပေါ့ပရင်ကြီးလည်းတားရုံငယ်ရှာဖွေလာခဲ့တဲ့အဖိုးအနန္ဒာထိုက်တန်နဲ့ဗဒမားယတနာတွေကိုကြည့်ပြီးပီတိဖြစ်ကတားရုံငယ်အားဗန္နာတိုက်ကိုအနှင်းလိုက်တယ်အရင်ကြီးဟာသူပူပန်မိတဲ့တားငယ်အတွက်ဒီအချိန်ကစားပြီးစိတ်အေးရသဖြင့်တားတော်သုံးပါးစလုံးတင့်တော်ရဲ့နေရာတွေကိုအနှင်းနိုင်ပြီဖြစ်လို့ဂုံယူဝမ်းသာမဆုံးဖြစ်ကြရတာပေါ့ကွယ်။ပုံမြင်လေးကိုနားထောင်မိပြီဆိုရင်မမနဲ့အတူဒီမေခွန်းလေးတွေကိုဖြည့်ချကြရအောင်နော်။နံပါတ်၁ဘရင်ကြီးရဲ့တားတော်ငယ်ဟာမြေတိပညာကိုဝါသနာပါလေးလာသူဖြစ်သည်။နံပါတ်2တားရုံငယ်တို့သွားတိကျွန်းတို့မြည်သည့်အရာများတင်ဆောင်ကရွက်သမောဖြစ်သွားခဲ့သည်နံပါတ်3ဤကျိုးမော်၌မြည်သည့်ငှက်များနားခွနေထိုင်ပါသည်နံပါတ်4ဤငှက်များသည်အိတ်တန်းတက်ခန့်ဤသူတို့နှင့်အတူမြည်သည့်အရာများကိုက်ချီပြန့်တန်းလာခဲ့သည်နံပါတ်5ဤပုံမြင်လေးသည်တားငယ်သမီးငယ်တို့အတွက်မြည်သည့်သင်ကန်းစာရရှိနိုင်ပါသည်ပုံမြင်လေးကိုဆက်လက်ပြီးတော့နားထောင်ခြင်းနဲ့ဆိုရင်တော့မမရဲ့ YouTube Channel ကို Subscribe လုပ်ဖို့မမေ့နဲ့နော်